သားစုပြီးရင် Miss Grand မြန်မာဆိုတာ second family လို့ပဲဆိုတော့တဲတဲအနေနဲ့အဲ့လိုပဲရှိချင်ပါလိမ့်ရှင်ကတော့စာချုပ်ချုပ်ထားပါရဲ့ဒါပေမဲ့ဆရာနဲ့ပတ်သက်ပြီးတော့တကယ်နဲ့ဘာမှပြောလို့ရတာမရှိပါဘူး။စီးမြင်စီကန်းနဲ့လူတွေကို control လုပ်လိုက်တဲ့သဘောဆိုတာအထက်ပေါ့နော်။ဘောင်စီးဘောင်အတွင်းမှာရှိသွားစေတဲ့သဘောမျိုးပဲဆိုတော့တကယ်နဲ့ဟိုလိုစိတ်ကျဉ်ချက်သွားရပါညာပြီးတော့မရှိပါဘူး။စာချုပ်တီဆိုတာအထက်စာချုပ်ဘောကလက်မှတ်တီဆိုတာအထက်ပေါ့နော်။တကယ်နဲ့ထင်တာကတဦးပေါ့တဦးမြစ်တာရှိရဲ့ဟိုဘက်ကဒီလိုမျိုးအကျဉ်းတိုင်းမြစ်တာရင်းနဲ့ပဲဒီ family တခုလောညွတ်ညွတ်ထွေးထွေးနဲ့ဆက်ပြီးတော့သွားချင်တယ်။Miss Granny ရဲ့ type ကိုကလည်းအဲ့လို type ဖြစ်တဲ့အတွက်ဒီထက်ပိုပြီးပျော်ရွှင်တဲ့မိသားစုကြီးလိုမျိုးပဲဆက်ပြီးတော့သွားပါမယ်လို့ဒါရောတဲ့ဘက်မှာတဲ့ဖဖန်လေးရှိနေပြီးရဲ့တဲ့မိဘလေးရှိပြီးရဲ့တဲ့ဆရာသမားလေးရှိပြီးရဲ့ပြီးတော့တဲ့ကိုချစ်ပေးကြရဲ့အကုန်လုံးခွန်အားတွေပေးကြရဲ့အခုလိုမျိုးတိုက်ခိုက်မှုတွေဆိုရတဲ့တဲ့ပေါ်ဝေဖန်ပေးကြရဲ့ပေါ့နော်တဲ့ရေးမှာလိုအပ်ချက်တွေအများကြီးရှိနေသေးတဲ့အတွက်အခုလိုဝေဖန်ပေးကြရတာကိုလည်းတဲ့အနေနဲ့လက်ခံတယ်လက်ခံပြီးတော့ဟိုကုကုကိုပဲဒီထက်ပိုပြီးကောင်းအောင်လုပ်သွားဖို့လုပ်သွားဖို့ပဲစဉ်းစားမိပါရဲ့အဲ့လိုမျိုးတိုက်ခိုက်မှုတွေရှိတာရဲ့အချိန်တိုင်းပေါ့ဒီ social platform ကလည်းမဟုတ်ပါဘူးဒီလိုမျိုးတိုက်ခိုက်တယ်ဆိုတာကတော့ဘသူမစိုးပေါ့နော်ဒီကဘာပေါ်မှာလူရဲလို့မွေးဖွားလာပြီဆိုတာနဲ့အတိုက်ခိုက်မရှိရလူဆိုတာတော့မရှိဘူးမှာအဲ့တော့အကုန်လုံးကလည်းဒီတိုက်ခိုက်မှုတွေနဲ့ရင်ဆိုင်နေရတယ်ကိုတယောက်တည်းလည်းမဟုတ်ဘူးအဲ့တော့ကြတော့ပြီးတော့အကုန်လုံးပေါ့နော်တိုက်ဒီလိုမျိုးစကလုံးလေးနဲ့ထိုးနှက်တယ်တိုက်ခိုက်တယ်ဆိုတဲ့ပုံမှာအကုန်လုံးနေနေရလဲလက်ခံလို့ရရဲ့အနေအထားကြီးပဲဘာမှလည်းဟိုထူးခြားပြီးတော့ဘယ်လိုပြောရမလဲတတဲ့အတွက်ပေါ့နော်တတဲ့အတွက်ပိုကောင်းအောင်ပဲပြောပေးကြရဲ့အပေါ်လဲတတဲ့ကအကုန်လုံးကိုတုံးတက်ပြီးကိုကိုကိုပဲပိုကောင်းအောင်မပြင်ဆင်သွားဖို့ပဲရှိရဲ့အဲ့လိုမျိုးပြိုလဲသွားရတော့အားရောဒီလိုကြီးပြောလိုက်ပြီးငါဆက်ပြီးတော့ဘယ်လိုလုပ်ရပါမလဲအဲ့လိုမျိုးရှိနေမဲ့အစားပေါ့ကိုကိုခွန်အားပဲပို့ပြီးတော့တောင်းနေဖြစ်ပါရဲ့ရှင်အဲ့လိုမျိုးတော့လည်းမဟုတ်ကိုကိုကိုကတော့အဲ့လိုလူကြီးတယောက်လိုလို့တော့မထင်ဘူးပေါ့နော်တတဲ့ခုဒီ stage out မှာဆိုရင်ကလေးလိုပဲရှိသေးရဲ့ကလေးလိုပဲရှိသေးရဲ့ဆိုတာမမရင်းနဲ့တွေ့ရင်လည်းတတဲ့ကအဲ့လိုမျိုးဟိုကလေးလိုပဲသူတို့ဆိုလဲ interview တိုင်းမှာဖြေရယ်ဟိုမှာကွာ CEO ဟိုမှာ angel ဆိုလဲပြောရယ်တဲ့ကတကယ်ကလေးလေးတိုင်းပဲ stage 4ရောက်သွားရင်ဒါလူကြီးဖြစ်သွားတာဆိုပြီးတော့အဲ့လိုပဲထင်ပါတယ်တဲ့တဲ့အနေနဲ့ကကိုယ့်ကကိုတော့အဲ့လိုမျိုးကြီးတော့ထင်တာမရှိဘူးပေါ့ရင်းချက်နေရယ်လို့တော့အဲ့လိုမျိုးတော့မထင်ဘူးဒီဆရာထူးဆိုရင်လည်းတဲတဲတို့ဒီ Miss Grand မြန်မာရဲ့ National Director တယောက်ဖြစ်တယ်တဲတဲတို့ကောင်ကရဲ့ဆရာလည်းဖြစ်တယ်ပြီးတော့မမနီနီကလည်းတဲတဲရဲ့ Senior မမပေါ့နော်ဒီ Miss Grand မှာဆိုလဲ placement အလုံးဝအကောင်ဆုံး First Runner International မှာပါရအောင်ယူပေးခဲ့ရဲ့အဲ့တော့ဟိုကိုယ့်ရဲ့ Senior ရေးဆရာရေးဒီ Miss Grand မြန်မာ Family ရောတဲတဲတီကအကုန်လုံးနွနွထွထွရှိစေချင်တယ်တဲတဲတို့ Family တစ်ခုလုံးကဟိုပြောရမယ်ဆိုရင်ကိုကိုရဲ့မိသားစုပြီးရင် Miss Grand မြန်မာဆိုတာ second family လို့ပဲဆိုတော့တဲတဲအနေနဲ့အဲ့လိုပဲရှိချင်ပါတယ်ရှင်။စိတ်မကောင်းဖြစ်မိလားဆိုတာကတဲတဲဖြစ်ချင်တာကဒီအကုန်လုံး Miss Grand family တဲတဲပြောသလိုပဲ family မိသားစုလို့ပဲဖြစ်စေချင်တာမျိုးပဲရှိရဲ့အဲ့လိုမျိုးဟိုဝေဖန်မှုတွေရှိလာရတယ်တိုက်ခိုက်မှုတွေရှိလာရတယ်အဲ့ဒါအကုန်လုံးကိုလည်းရရှိပြီးတော့တဲတဲ family ထပ်ပြီးတော့တိုးတက်အောင်လုပ်သွားကြမယ်လို့ပဲပြောချင်ပါတယ်။ဆရာဆိုရင်သူ interview တိုင်းမှာလည်းခဏပြောရဲဆရာစိတ်တိုရယ်ဟုတ်တယ်ဆရာတစ်ချက်ဆိုတာဆရာစိတ်တိုရင်ပြောလိုက်တယ်ပြီးရင်ဆရာပြောရင်5မိနစ် Miss Grand Family ရဲ့မှာဆိုရင်ဒီ2024 camp gala တစ်လျှောက်လုံးလဲပေါ့နော်ဆရာကိုပြောရဲဆရာစိတ်တိုပြီးတခုပြောလိုက်တယ်ဒါပေမဲ့5မိနစ်ပဲဆရာရဲ့စိတ်ထဲမှာအဲ့တယောက်ကိုအညိုးကြီးနေတော့အဲ့လိုမျိုးပြောတော့မှမရှိဘူးဆရာကကြတော့တန်းပြီးတော့ရှင်းတယ်ပေါ့နော်ဆရာရဲ့စိတ်ကိုသိရတယ်တခုကဆရာစိတ်ကိုရှင်းရှင်းပဲထားတယ်ဖြစ်ရင်ဖြစ်တဲ့နေရာမှာတခါရဲ့ပြီးအောင်ရှင်းတယ်ပြောင်းရှင်းသွားလိုက်တဲ့အခါမှာကျတော့နောက်လေစိတ်ထဲမှာအဲ့လိုကြီးတူကငါ့ကိုစိတ်ကောက်နေရလားစိတ်တူနေရလားအဆင်ပြေပါမလားအဲ့လိုမျိုးဖြစ်เสียအကြောင်းမရှိဘူးပေါ့နော်စိတ်ထဲမှာအဲ့လိုမျိုးမှတ်ထားတဲ့လူမျိုးမဟုတ်ဘူးပြီးတော့နောက်တစ်ခုကကျတော့ဆရာကဒီ Miss Grand ရဲ့ညီမရဲ့အကုန်လုံးကိုဆိုလဲသူတမီအရင်းနေလို့ပဲတယောက်ချင်းစီရောအကုန်လုံးကိုဘသူပုံမှာမမျက်နှာမလိုက်ဖ ೇನೆ အဲ့ဒါကတော့တကယ် camp တစ်လျှောက်လုံးမှာတီးခဲ့ရတာပေါ့နော်တမီးရင်းလိုပဲဆက်ဆံနေဘသူပုံမှာမှလည်းမျက်နှာမလိုက်ဘူးအဲ့ဒါမျိုးကဆရာရဲ့ကောင်းတဲ့ချက်တွေပြီးတော့ဆရာကိုအားကျရတဲ့ချက်တွေပါလေးစားပါတယ်တကယ်လို့အခုဒီ2024ဟို Miss Day ပေါ့နော် Miss Granny အကုန်လုံးဆိုရင်လည်းဆရာစာချုပ်ဆိုင်ရဲ့နဲ့ဆရာတို့တစ်ခေါက် interview မှာပြောခဲ့တယ်လို့ပဲဆရာချုံကိုယ်တိုင်လည်းဦးစီးပြီးတော့သူကိုယ်တိုင်စာချုပ်တွေပေးကြရဆိုတော့အကုန်လုံးတကယ်တော့စာချုပ်ချုပ်ထားပါရဲ့ဒါပေမဲ့ဆရာနဲ့ပတ်သက်ပြီးတော့တကယ်နဲ့ဘာမှပြောလို့ရတာမရှိပါဘူးဒါ
ဒါကတော့ Miss Grand ကကြတော့ family type တွားရဆိုတော့မိသားစုစိတ်တတ်နေပဲဒီစာချုပ်တွေဆိုတာထက်စာချုပ်ဘွားလက်မှတ်တွေဆိုတာထက်ပေါ့နော်တသေးအနေနဲ့ထင်တာကတဦးပေါ်တဦးမေတ္တာရှိရဲဟိုဘက်ကဒီလိုမျိုးအချင်းတိုင်းမေတ္တာရင်းနဲ့ပဲဒီ family တခုတော့နွနွထွထွနဲ့ဆက်ပြီးတော့တွားချင်တယ် Miss Grand ရဲ့ type ကိုကလည်းအဲ့လို type ဖြစ်တဲ့အတွက်ဒီထက်ပိုပြီးပျော်ရွှင်တဲ့မိသားစုကြီးလိုမျိုးပဲဆက်ပြီးတော့တွားပါမယ်လို့ဟုတ်စာချုပ်နဲ့ပတ်သက်ပြီးတသေးအမြင်ကကြတော့ဘေးကိစ္စမဆိုက serious case တွေတော်တော်များများကစာချုပ်နဲ့လောက်ရတာများ contract ဆိုတာကကြောက်စရာအရာတစ်ခုမဟုတ်ပါဘူးဒါကစီးမြင်စည်းကမ်းနဲ့လူတွေကို control လုပ်လိုက်တဲ့သဘောဆိုတာအထက်ပေါ့နော်ဘောင်စီးဘောင်အတွင်းမှာရှိသွားစေတဲ့သဘောမျိုးပဲဆိုတော့တသေးအနေနဲ့ဟိုလိုစိတ်ကျဉ်ချက်သွားရပါညာမျိုးတော့မရှိပါဘူးရှင်ဟုတ်ကဲ့ဒီဘက်နဲ့လက်မှတ်ထိုးပေးထားတာမဟုတ်ဘူးရှင်ဒီနှစ်တည်းကမတိရသေးဘူးဆိုတာတဲတဲဒီ international မှာ top win မဝင်ရဲပြီးတော့ဒီ host country မှာလုတ်ဖြစ်လို့မလုတ်ဖြစ်အဲ့လိုမျိုးတွေ case တွေအများကြီးအကြောင်းသိချာမတိရသေးပါဟုတ်တဲတဲဟိုဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်အားပေးကြရဲတဲတဲရဲ့အမြင့်ဆုံးနေရတဲတဲရဲ့အနိုင်ဆုံးဘေးလို့အခြေအနေမျိုးပဲဖြစ်ဖြစ်ပေါ့တဲတဲပြီးမှရှိပေးကြရဲဖန်ဖန်တွေအကုန်လုံး perfect grand တွေအားလုံးကျေးဇူးအများကြီးတင်ပါတယ်လူတဲပြောချင်ပါတယ်ဒီ Miss Grand International ပွဲကြီးကိုလည်းဆက်ပြီးတော့ဆောင်ကြည့်ပြီးအားပေးဖို့ပြောချင်ပါတယ်ရှင်